စစ်ကောင်စီရဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်နခပတ်ရှိတဲ့ရခိုင်ပြည်အမ်းမြုံနယ်ကိုအပိသတ်သိမ်းပိုက်နိုင်ဖို့အရိခတ်တပ်တော် AA ကထုတ်စစ်အရှင်မြင့်တိုက်ခိုက်နေကြောင်းဒေသခံတွေကပြောပါတယ်အခုအော်တိုဘာအစောပိုင်းကစပြီးအနောက်ပိုင်းတိုင်းစစ်ဌာနချုပ်စစ်ကောင်စီတပ်စခန်းတွေကို AA ကလက်နက်ကြီးတွေနဲ့ဇက်တိုက်ပစ်ခတ်တိုက်ခိုက်နေပါတယ်အေးရဲ့ထိုးစစ်ဟာအော်တိုဘာလ5ရက်နေ့လယ်ပိုင်းကပုံမပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်စခန်းတွေအလုံးကိုအင်အားအများပြားသုံးတိုက်ခိုက်နေတယ်လို့စစ်ရေးသတင်းသိသူဒေသခံတဦးကပြောတာပါအမ်းမြို့နယ်မှာပြီးခဲ့တဲ့စက်တင်ဘာ26ရက်နေ့ကစပြီးအေးကစစ်ကောင်စီတပ်ခြေကုပ်ထားတဲ့မဲတောင်တပ်စခန်းကိုထိုးစစ်ဆင်တိုက်ခိုက်လို့ရှိနေပြီးတိုက်ပွဲတွေလည်းပြင်းထန်နေဆဲဖြစ်ပါတယ်တိုက်ပွဲပြင်းထန်နေတဲ့မဲတောင်တပ်စခန်းကိုစစ်ကောင်စီကရှယ်လင်တပ်သားတွေနဲ့ရေချောင်းကအင်အားအလုံးချင်းသုံးခုခံနေပြီးမြော်တင်တက်စခန့်တွေမှာအင်အားရောနေလာပြီးဖြစ်တယ်လို့အမ်းမြော့သတင်းအရင်းမြစ်ကဆိုပါတယ်အမ်းမြော့အနည်းမှာတိုက်ပွဲတွေပြင်းထန်လာတာနဲ့မြော်တဲတော့တိုက်ပွဲတွေအချိန်မရွေးရောက်ရှိလာနိုင်တဲ့အတွက်မြော့ခန့်အများစုမှာဘေးလွတ်ရာကိုအိုးအင်ဆုံးခွာနေရတယ်လို့စစ်ကောင်စီကလည်းမြော့အနည်းနာကကြေးရွာဆေးရွာတဲ့မင်းဲကိုအတင်းအရမနှင်ထုတ်နေကြောင်းသိရပါတယ်စစ်ကောင်စီကမြော်တဲကိုလက်နေကြီးလေကြောင်းဘုံကျစ်တိုက်ခိုက်မှာကိုစိုးရင်နေရတယ်လို့မြို့တဲကြံရှိနေသေးတဲ့ဒေသခံပြည်သူတွေကပြောပါတယ်။အမ်းမြို့နယ်မှာစစ်ကောင်စီရဲ့အရေးပါတဲ့တုံးဟင်းတောင်ဘျူဟောင်းကုန်းကိုဇွန်23ရက်နေ့မှာအေအေကအပိသသိမ့်ပိတ်နိုင်ခဲ့တာလည်းဖြစ်ပါတယ်ခင်ဗျာ။